ဖြစ်သွားတယ်ဆိုတော့လေဘယ်လိုပဲပြောပေါ့နော်မယုံဘူးပေါ့နော်ဒါပေမဲ့သူယုံတဲ့ကြည့်ဒါကတော့ဒီဆိုတာကနေမြင်ညာပြောက်လေအရန်ကြောက်ဖို့ကောင်းပါတယ်ကိုယ်လွန်ခဲ့တဲ့9ရက်လောက်ကနေပြီးတော့ဖုံးဆက်တယ်တင်သားတဲ့အပြင်မှာတွေးကြမယ်စုံကြမယ်ငါတို့ပြန်ပြီးတော့တွေးဆုံကြအောင်နော်နင့်ကိုလည်းကမတွေးတာကြာပြီဒီတချင်းဆိုပါလားအမြင်နဲ့လေသူအဲ့လိုမျိုးနေပြောတယ်ကိုရင်းနဲ့သွားတယ်လာတယ်ကိုတော့ကဆိုလို့ရှိရင်သူနဲ့မသွားလာတော့ကြာပြီပေါ့နော်ဒါပေမဲ့ဖုန်းလေးနေတော့စကားပြောတယ်သူကျမ်းမရေးကိုကကြတော့လေဟိုဘယ်လိုကောမလဲဗမာဆေးလောက်ပဲကိုကဒီလိုမျိုးတွေဟိုနေပြောတော့ကိုနဲ့အဆက်တဲ့ဗမာဆေးလေးတွေတော့ပြောပြတာပေါ့နော်သူနင်းဖြစ်တဲ့ခါကျသူတို့ကဟိုနေဖြစ်တယ်ဆိုတော့သူတော့အေးဟုတ်တယ်ဗမာဆေးရလဲဟိုပေါ့နော်ဟိုဒီကို့အတွက်ကျမ်းမာရေးအတွက်ဒါလည်းထောက်ကူဖြစ်ပါတယ်အဲ့လိုမျိုးလေးပေါ့နော်အလာပါတလာပါတွေကိုပြောတယ်အခုဒီလိုမျိုးဖြစ်သွားတယ်ဆိုတော့လေဘယ်လိုပဲပြောပေါ့စိတ်ထဲမှာမကောင်းဘူးဆိုတာတဲ့ကို့လေဖုံးမဆက်သေးဘူးဆိုထားလိုက်တော့ငငယ်တဲ့9ရက်လောက်ကလေးဒီကို့ပုံဆက်ထားတာအပြင်မှာတွေ့ကြအောင်ငါတို့တွေ့ကြအောင်ဘာပဲပြောပေါ့နော်ကို့လာနှုတ်ဆက်သွားသလိုမျိုးကြီးကိုခံစားအိမ်မှာတမီးတွေပြောတော့မဟုတ်ပါဘူးနင်တို့ကလည်းအဲ့ပေါ်မှာ line ပေါ်တွေမှာဒီဟာတွေကမဟုတ်ကရေးတာမဖြစ်နိုင်ပါဘူးငါနဲ့နေစကားပြောတဲ့ကိစ္စတွေလို့မဖြစ်နိုင်ဘူးအမေဟုတ်တယ်ဒီမှာသူတမီးကိုယ်တိုင်ကပြောလာတာဆိုစိတ်ထဲမှာတော်တော်မကောင်းဘူးပေါ့နော်နောက်သူ့ရဲ့ဟိုဘယ်လိုခေါ်မလဲမဟုတ်ကအဲ့လိုမျိုးလေးပေါ့နော်တည်င်းလေးတွေအဲ့လိုမျိုးတွေကြားတာလဲဟိုကိုစိတ်ထဲမကောင်းဘာပဲပြောဟိုဒါမျိုးတွေကလည်းမဖြစ်သင့်ဘူးလေလူဆိုတာနေမြင်ညာပြောက်ပြုံးလို့ရတာမဟုတ်ဘူးလေဒါကျမ်းမာရေးအတွက်သူတစ်ခုခုဖြစ်သွားတာဆိုတော့ဘာပြောလို့ရမှာလဲသွေးတိုးနဲ့ဖြစ်တာဆိုတော့အဲ့ကောင်ကကြတော့သူမှအဲ့သွေးတိုးရှိတယ်တောင်တော့နှလုံးသိပ်နေမဖြစ်ဘူးလေအဲ့ဒါလေးရှိရဒါတော့ပဲဟိုကိုကတော့သူကလေပြန်ထိုင်ငါချောင်းဆုံးနေတယ်ဘယ်လိုလုပ်ရမလဲမရေးချောင်းဆုံးလို့ရှိရင်တော့တကယ်ဟိုပြောပြတာပေါ့နော်ဟိုဘာလေးတွေဘယ်လိုပြောတောက်တာကိုကတော့ဟိုဘယ်လိုခေါ်ဗမာဆေးလေးနဲ့ပဲဟိုပြတတ်ဆိုတော့ကိုတိုင်ကလည်းဒီချောင်းဆိုတာတို့ဘာတို့လေကိုကဒီဟာနဲ့ပဲလုံးလာကြဆိုတော့သူကအကြံပေးတာလေးပဲအဲ့နေရာလေးချောင်းဆိုလို့ရှိရင်နေဟိုတခါနေပြောတဲ့ဟာလေးကိုငါတောက်ကြည့်တာကောင်းတယ်အမျိုးပေါ့ကိုနေဖြစ်တော့ကဒီရေပေးတော့ကလည်းတခါသူနဲ့ဖုံးဆက်အမျိုးတွေပဲလေသူလှမ်းမိပြောတယ်ငါ့ကိုလည်းခွင့်ပြုလို့ရှိရင်ပြောတော့မမလာခဲ့မယ်ဆိုအဲ့ကတော့ရေပေးတော့ကလည်းသူ့စီမသွားပြစ်ခဲ့လိုက်ဘူးလေသူကတော့ဖုံးဆက်တယ်နင်တို့လည်းငါ့မျိုးရှောက်သွားခြင်းလိုက်တာတဲ့သူအမျိုးမြန်ပြောတာပေါ့နော်အခုလေးဟိုနေ့ကလေးကိုယ့်ရဲ့ဒီငလင်ပေးမှာကိုကနေပြီးတော့ဒီပေါင်ဝင်လှုပ်ရှားတာလေးတွေသွားလှူတာလေးတွေတွေ့တော့သူဖုံးလဲဆက်ပြီးတော့စကားပြောတယ်အဲ့လိုမျိုးတက်လာပါဒီလိုစကားပြောပြတာပေါ့နော်ဥဟာကြီးကလေ9ရက်လောက်ပဲရှိသေးတယ်ဖုံးပြောကြတာဖုံးပြောပြီးတော့ဒီမိုးဖြစ်တယ်ဆိုတော့ဘယ်လိုပဲပြောပေါ့နော်မခံစားနိုင်ဘူးပေါ့ဒါပဲပြောလိုက်တော့ပိုးရမှာပေါ့နော်နောက်ဆုံးခီးဆိုတာတော့ဖြစ်နေနေမဖြစ်နိုင်ဘူးဆိုတာတော့ကိုယ့်ရဲ့စိတ်ပေါ်မှုတရားလေဟုတ်တယ်အရန်ချိုတယ်စကားပြောလို့ရှိရင်လည်းအရန်ဟိုနေဖြစ်တယ်ဟိုဘယ်လိုခေါ်မလဲအားရပါရယူပြောတာသိရမလားအတင်ထဲဟိုတွေးလို့ရှိရင်တင်သားထဲဘလို့ဘာအောင်ဆိုတော့သူများနေလည်းမတူးလေသူကဘလို့ပဲပြောသူ့ရဲ့ဟိုခင်မှုတိုင်းတာလေဟန်ဆောင်မှုမရှိဘူးပဲပြောမမခင်တန်းဝဲကဥစားတာကောင်းပါလေသူ့ရဲ့သမီးလေးကလည်းအရင်ချစ်တယ်ဘဝမှာလေမိခင်တိုင်းနေရောမိဘတိုင်းပေါ့နော်မိခင်တိုင်းရောမဟုတ်မိဘတိုင်းသားသမီးကောင်းရင်ဥစားတာကောင်းရတာပါပဲအခုမမခင်တန်းဝဲဥစားတာကောင်းနေဆိုတာလေသားသမီးကောင်းလို့ပါလိုလေသေးမရှိအောင်မမခင်တန်းဝဲသူ့သားသမီးကထားတာပါမမခင်တန်းဝဲကိုတင်သားထက်ကဆူတောင်းပေးပါတယ်မမခင်တန်းဝဲကောင်းရမွန်ရပုံပွားမှာရောက်ရှိပြီးတော့မြင့်သောပုံထမ်းနဲ့မှထပ်ဆန်းစားနိုင်ပါစေ။လူထွေးပျော်ရှင်တဲ့မိသားစုကိုလည်းအမြဲဆုံးရရှိပါစေ။မခင်တန်ဝင်ကောင်းရသူကလေးလာပါစေလို့တင်သားထက်ကဆုတောင်းပေးတယ်နော်။